လူတစုဟာစားမောက်တွေကိုနေရာချနေကြပါတယ်။သူတို့ဟာစားမောက်တွေအများကြီးတန်းစီကြတာဖြစ်ပြီးတောင်လျံနဲ့မြင်းနဲ့ထိန်းဆိုင်ပြီးတီးလုံးကိုဖွင့်နေကြပါတယ်။ပြီးရင်တော့ပုံစံမျိုးစုံနဲ့လူတွေဟာတီးလုံးကိုလိုက်ပြီးပျော်ရွှင်စွာကောက်ခုံနေကြပါတယ်။သူတို့ဟာအချိန်ကြာကြီးမမောနိုင်မပန်းနိုင်ပဲကိုကနေကြပါတယ်။အဲ့ဒီအချိန်မှာလူကြီးတယောက်နဲ့ကလေးတယောက်ဟာအဲ့ဒီနားကိုဟိုကြီးကြီးနဲ့ရောက်လာခဲ့ပါတယ်။သူတို့ကပြောင်းနေတဲ့လူတယောက်ကိုလိုက်ရှာနေတဲ့ပုံပေါက်ပါတယ်။နေရာကကားစုဝေးကွင်းလိုနေရာမျိုးဆိုတော့ဓာတ်ပုံလေးပြပြီးလိုက်မီးနေပါတယ်။ကလေးကလူနှစ်ယောက်အဲ့ဒီတဲ့နားကိုသူတို့ဓာတ်ပုံပေးထားခဲ့ပြီးဆက်ထွက်လာခဲ့ပါတယ်။အဲ့ဒီနေရာကမိုရိုကိုနိုင်ငံဖြစ်ပြီးပြောင်းနေတဲ့မိန်းကလေးကကလေးရဲ့အမအဖိုးကြီးရဲ့သမီးဖြစ်ပါတယ်။အဖိုးကြီးကသူသားလေးကိုကားထဲမှာထားခဲ့ပြီးနည်းနည်းဆက်ချလိုက်အောင်မယ်ဆိုကထွက်လာခဲ့ပါတယ်။ညဘက်ရောက်လာတဲ့အချိန်မှာဂူနာအဖွဲ့ကတီးလုံးတွေနဲ့ထပ်ကားကြပြန်ပါတယ်။အဖိုးကြီးကလည်းလူတွေကြားထဲမှာသူ့သမီးကိုထပ်ချနေပြန်ပါတယ်။ကလေးလေးကလည်းခွေးလေးကောင်နဲ့ကားထဲမှာစောင့်နေခဲ့ပါတယ်။မိုးသာလင်းသွားရကားလို့ကမပြီးသေးပါဘူး။အဖိုးကြီးနဲ့ကလေးလည်းရှောက်ရှာနေနေတဲ့လူကြားထဲမှာကလေးကိုရှာလို့မတွေ့တော့ပါဘူး။ခဏကြာမှပြန်ထွေးကြပြီးတော့လူကြားလိုက်ကထွက်လာကလူစုထိုင်ရဲစီကိုစားရသွားကမ်းပေးလိုက်ပါတယ်။အဖိုးကြီးကအဲ့ဒါကျွန်တော်သမီးအဆက်ရပြသွားတာ9လလောက်ရှိပြီ။ဒီပါလီဝဲမှာသူရှိတော့လဲဆိုလို့လာခဲ့ရပါဆိုပြီးပြောလိုက်ပါတယ်။ဟိုလူတွေကသူတို့မမြင်ဘူးလို့ပြောလိုက်ပြီးဒီတဲကန်ရထဲမှာနောက်ထပ်ပါတီပွဲရှိရဲလို့သတင်းပေးလိုက်ပါတယ်။ဒီဘက်မှာလည်းပါတီပွဲကမပြီးသေးပါဘူး။အဲ့ဒီအချိန်မှာခွေးထဲကိုစစ်ကားလေးဝင်လာပြီးခင်ဗျားတို့ကိုဖယ်ရှားဖို့မင်းရလာပြီးတော့ပြောလိုက်ပါတယ်။အခုကရေးပေါ်အခြေအနေဖြစ်လို့ဥရောပသားတွေအားလုံးကားထဲကိုပြန်ဝင်ကြပါ။အခုဒီနေရာကကန့်သက်ထားလိုက်ပြီးဒါခင်ဗျားတို့ရဲ့ဘေးကင်းရေးအတွက်ပါဆိုပြီးပြောလိုက်ပါတယ်။ကားနေတဲ့လူတွေကလည်းလက်မခံချင်ကြတဲ့အတွက်စစ်သားတွေနဲ့တွန်းလှန်ထိုးလာဖြစ်ကုန်ကြပါပြီ။လူတွေနဲ့ကားလမ်းနဲ့လည်းတရွေ့နဲ့ပြန်ထလာကြပါတယ်။ကားလမ်းခဏရက်သွားတဲ့အချိန်မှာကားပေါ်ကမင်းလေးတယောက်ဆင်းလာတာကိုစစ်သားတယောက်ကတားလိုက်ပါတယ်။မင်းကလေးကပေါ့သွားမလို့ဆိုတာအဲ့ဒီနားမှာနေထိုင်ပေါက်လိုက်ပါတယ်။အဲ့ဒါကိုကားပေါ်ကလူတွေကတထိတ်ထိတ်ကြည့်နေကြပါတယ်။ကောင်မလေးကကားပေါ်ကိုပြန်ပြေးတဲ့မှာကားတွေကလည်းဘေးဘက်လမ်းကနေအသေးမောင်းပြေးသွားကြပါတယ်။အဖိုးကြီးသားဖားလည်းသူတို့ကားရင်းနဲ့ရောလိုက်သွားပါတယ်။ပုံစံထောင်းထားနေတဲ့ကွင်းမြေထဲမှာကားတွေကလည်းတရကြမ်းမောင်းနေကြပါတယ်။ပြီးတဲ့အခါမှာတော့စစ်သားကိုလှည့်စားခဲ့တဲ့ကောင်မလေးကသူတို့ကားနောက်လိုက်လာတဲ့ကားတွေကိုနှုတ်ဆက်လိုက်ပါတယ်။ဖိုးကြီးသားဖားကတက်လာတဲ့အခါမှာတော့သူတို့တဲကအမျိုးသမီးတယောက်ကငါတို့နောက်ကိုလိုက်လာတာလို့ထင်မိလိုက်လို့အဖိုးကြီးကအင်းရဲလုံးနေပြီးမှဟုတ်တယ်လို့ပြန်ပြောလိုက်ပါတယ်။မင်းတို့သွားမဲ့ပါတီကိုလိုက်ပြီးငါသမီးကိုရှာမလို့ပြောလိုက်ပါတယ်။ဒီကားနဲ့သွားလို့တော့ရမှာမဟုတ်ဘူး။လမ်းတွေကအရင်အနေများရလို့အဲ့ဒီဖွဲ့ကပြန်ပြောပါတယ်။ကလေးလေးကပါလိုက်ရှင်တဲ့အကြောင်းထပ်ပြောနေတော့အဲ့ဒီလူကခမရဘယ်ရောက်နေလဲဆိုတာမသိဘူး။တဲကန်ရထဲမှာဒုက္ခကြုံလာရင်ခမရတို့ဘယ်လိုလုပ်မလဲလို့ထပ်ပြောပေးမယ်။အဖိုးကြီးကခေါင်းမရီလို့ဒါဆိုတော့နောက်ကလိုက်ခဲ့လို့ဆိုပြီးခေါ်ခဲ့လိုက်ပါတယ်။ဂျိတ်တို့အဖွဲ့ကရေဒီယိုကသတင်းနားထောင်နေပါတယ်။နိုင်ငံအနှံ့မှာတိုက်ပွဲတွေဖြစ်နေပြီးဘုံကျဲတိုက်ခိုက်မှုတွေလည်းရှိရဆိုပြီးကြေညာနေပါတယ်။ဒါတွေကတော့တိုက်ပွဲတွေကြောင့်ရှေ့ပြောင်းလာရတဲ့ကားတန်းတွေဖြစ်ပါတယ်။သူတို့လည်းစီတန်းစီနေရပါတယ်။တခုခုတော့ပြဿနာတက်နေပြီထင်လို့တုံတွေကရေကျုပ်လိုက်ပါတယ်။သူတို့လည်းစီထဲဖို့မဆောင်တော့ပဲဆက်ထွက်လာခဲ့ပါတယ်။စတန်ဖနီကရှေ့ဆိုင်ညာရှိမှာပါနော်လို့ပြောတာကိုတုံတွေကဖျားလိုကြပဲလို့ပြန်ပြောလိုက်ပါတယ်။သူတို့ဆက်ထွက်လာခဲ့ပြီးနောက်ဆုံးမှာတော့လမ်းမှာမီးတွေနဲ့လက်လီရောင်းနေတဲ့သူတွေစီကနေမတန်ဆဈေးပေးပြီးဝယ်လိုက်ရပါတယ်။ကား3စီးကဘုံတောင်းထားနေတဲ့လမ်းမှာရှေ့စစ်နောက်စစ်မောင်းနေပါတယ်။ညရောက်တဲ့အခါမှာတော့လူးဝစ်တို့သားဖရဲ့ရွက်ပြင်ထဲထိုးနေကြပါတယ်။ဂျိတ်တို့ကလူးဝစ်ရဲ့သမီးမာရဲ့ပုံတွေကိုကြည့်ပြီးပုံတွေထပ်တောင်းရအောင်မယ်လို့ပြောနေကြပါတယ်။လူးဝစ်တို့သားဖရွက်ပြင်ထဲမှာစကားပြောနေကြပြီးလူးဝစ်ကမင်းနဲ့မင်းခွေးနဲ့အိမ်တုံးကဟောက်ကြတာဇုံရင်းချင်းဆိုနေတယ်လို့ပဲလို့သူသားကိုစနေပါတယ်။လူးဝစ်ရဲ့ကတဲနေလို့ထွက်မြဖြစ်နေပါတယ်။နောက်တော့တယောက်ကရှေးပန်မာကိုဖြုတ်လိုက်မှပဲထွက်နိုင်သွားပါတယ်။ဂျိတ်နဲ့ဗီဂီကဇမီတူးကိုခေါင်းပေါ်ကဖြစ်ပြီးခွေးကောင်းပေါ်တင်တာကိုကြည့်ပြီးဟီးဟီးဟာဖြစ်နေကြပါတယ်။သူတို့မောင်းလိုက်တဲ့ချောင်းနယ်လေးတစ်ခုကိုရှေးကားနှစ်စီးကဖြတ်သွားလို့ရရင်ပဲလူးဝစ်ကဘလို့ဖျက်ရမလဲမသိဖြစ်နေပါတယ်။လူးဝစ်ကကားပေါ်ကနေဆင်းကြီးနေတဲ့အချိန်မှာဟိုကားနှစ်စီးကတော့လက်ပြထားခဲ့ပြီးထွက်သွားပါတယ်။လူးဝစ်လည်းဘာမှမလုပ်နိုင်ပဲဒေါ်တာတွေထွက်နေပါတယ်။သူတို့ဘာလို့ရမှန်းမသိဖြစ်နေစဉ်မှာပဲကားနှစ်စီးကပြန်လဲလာခဲ့ပြီးသူတို့ကားကိုဆွဲခေါ်ပြီးပါတယ်။ချောင်းကိုဖျက်နေချိန်မှာပဲကားထဲကိုရေတွေဝင်လာပါတယ်။တစ်ဖက်ကန်းကိုရောက်လာပြီးကားနဲ့ဆက်ထက်လာရင်လို့လူးဝစ်တို့ဝမ်းသာနေကြပါတယ်။တောင်ကြားတွေကစင်လိုင်ကောင်းတစ်ခုကိုရောက်မှသူတို့စကန်ချကြပါတယ်။လူးဝစ်ရဲ့တားနာမည်က ST1 ဖြစ်ပြီးခွေးလေးရဲ့နာမည်ကပီပါဖြစ်ပါတယ်
သူတို့ထမင်းစားပြီးတော့ချိုတဲဖို့လိမ်မော်ရီနဲ့ချောကလက်ကိုလူနေပြီး Esteban ကချောကလက်ကိုကင်လာရင်သူတို့ကိုယ်နဲ့ခွဲပေးရင်ကောင်းမလားလို့ပြောနေပါတယ်။ Luis ကအဖေတို့မှမများမပါလို့မပေးနိုင်ဘူးလို့ပြန်ပြောလိုက်ပါတယ်။ Esteban ကရန်ပေးနေတဲ့အတွက် Luis ကချောကလက်ကိုသွားပေးလိုက်ပါတယ်။ Jake ကဝင်ထိုင်ဖို့ဖိတ်ခေါ်လာပြီးသူစားမောက်ပြင်တာကိုပြနေပါတယ်။ Luis ကတော့စားမောက်တွေကသူ့တက်အကုန်ဆူညံနေတာပဲလို့ပြောလိုက်ပါတယ်။ Jake ကရှစ်သမီးကိုရှာနေတာကြာပြီလားလို့မေးတာကိုဟုတ်တယ်လို့ပြန်ပြီးစိတ်မကောင်းဖြစ်သွားပါတယ်။ခွေးလေးပြပပြတ်သွားလို့လိုက်ရှာနေတော့ခွေးကနေမကောင်းသလိုပုံစံမျိုးဖြစ်ပြီးပျော့ခွေနေပါတယ်။စိတ်ကြွဈေးပါတယ်မစင်စားမိတာထင်တယ်ဆိုပြီးခွေးလေးပြပကိုနောက်တိုက်နေပါတယ်။အဲဒီနောက်သူတို့ကားလေးဆွတ်ထွက်လာခဲ့ပါတယ်။ကနားလယ်မှာဗန်ကားနှစ်စီးကတစည်းနဲ့တစည်းတူကျော်လိုက်ကိုကျော်လိုက်လုံနေပြီးဆနောက်နေကြပါတယ်။ဒါကိုကြည့်ပြီး Esteban ကသဘောကျနေပါတယ်။ဒီတစ်ခါမှတော့သူတို့ရေကန်နားမှာစကန်ချရပါတယ်။ Esteban ကလက်တုနဲ့ Vicky ကိုဥမာမောင်နှမတွေရှိတာကိုမေးလိုက်ပါတယ်။ Tony, Jake, Josh, Stephanie တို့လိုကုသူနဲ့ပါတဲ့လူတွေနာမည်ကိုပြောလိုက်ပါတယ်။ Tony ကလက်ထိုးရုပ်ပုံလုပ်ပြီးတချင်းဆိုပြနေလို့တစ်ဖွဲ့လုံးသဘောကျနေကြပါတယ်။ Stephanie က Esteban ကိုစပင်ရိပ်ပေးနေနဲ့ Esteban ကပါတီကဘနားမှာလဲလို့မေးလို့ Stephanie ကတောင်ဘက် Mauritania နားမှာလို့ပြန်ပြလိုက်ပါတယ်။သူတို့စကားပြောတဲ့နောက် Luis ရောက်လာပြီးစီနေနဲ့ပေးလို့ရမလားလို့မေးလိုက်ပါတယ်။ Tony ကအစားအစာနဲ့ရေရောဘလို့အခြေအနေရှိရဲဆိုလို့ Luis ကအခြေအနေကောင်းပါလေလို့ပြန်ပြောလိုက်ပါတယ်။ Tony ကစားစာတွေကိုမျှမစားဘူးလားဆိုလို့ Luis ကကြောင်နေစင်မှာ Stephanie ကငါတို့ကစားစရာတွေကိုရေခဲပုံးထဲမှာအကုန်စုထည့်ထားတာမင်းလည်းယူလာခဲ့ပြီးမှမျှစားရင်လို့ပြောလိုက်ပါတယ်။စစ်ကားတွေအတန်းလိုက်လာရင်တော့သူတို့ကရက်ကြည့်နေကြပါတယ်။ဘာလို့မလို့မှန်းတော့သူတို့လည်းမသိပါဘူး။တောင်မော်ကလမ်းကဆက်သွားမှလုံခြုံလိမ့်မယ်လို့ Stephanie ကပြောလိုက်ပါတယ်။တောင်ကပယ်လမ်းကပဲဆက်လာခဲ့ပြီး Luis တို့တော့ဒီလမ်းကစိတ်ကုံမှုတစ်ရက်ဖြစ်ပါတယ်။သူတို့ကဒီလမ်းကိုအသေးချာသိတာမဟုတ်ပဲမြေပုံကုန်ကြည့်ပြီးမှန်းသွားနေရတာဖြစ်ပါတယ်။Tony တို့ကားရော Luis ကားပါကြောင်နှခမ်းကနေအသေးသေးရဖြစ်နေရပါတယ်။တောင်မော်ကလမ်းကညဘက်ကြီးမှမိုးရွာနေလို့ခရီးမသွင်ဘူးဖြစ်နေပါတယ်။ George မောင်းလာတဲ့ကားကချိန်မှာတော့ဂုံးကိုမတတ်နိုင်တော့ပဲဖြစ်သွားလို့စီးလိုက်တော့ဘာမှမမြင်ရပါဘူး။အဲ့ဒါနဲ့သူတို့အဲ့ညကအဲ့နေရာမှာပဲအိတ်လိုက်ရပါတယ်။မနေ့ကျတော့ Tony တို့ဖွဲ့ကမြုပ်နေတဲ့ကားဘင်းကိုရဲထုံနေရပြီး Esteban ကခွေးနဲ့ဆော့နေပါတယ်။ခက်ခဲစူးစမ်းပြီးတဲ့နောက်ကားကဂျိုင်ထဲကနေထွက်လာပါတယ်။ Luis တို့ပန်းဖြစ်နေတုန်းမှာပဲကားပေါ်မှာခွေးနဲ့ဆော့နေတဲ့ Esteban တို့ကားကနောက်ကိုပြန်လှည့်သွားပြီးကြောက်ထဲကျသွားပါတော့တယ်။ Luis ကအောက်ကိုကြည့်နေပေမဲ့ Jake တို့ကတားလို့ Esteban ကိုမကြည့်ရဘူးဖြစ်နေပါတယ်။ Tony ကအောက်ကိုလမ်းကြည့်ပြီးမြင်လိုက်ပုံရပါတယ်။သူတို့ဆက်ထွက်လာကြပြီးဘာမှမလုပ်ဘဲနဲ့လို့စိတ်မကောင်းဖြစ်နေပါတယ်။ Tony ကခလေးကအောက်မှာပိုင်းပိုင်းကြည့်နေပြီးကုညီခေါ်ရမယ်လို့ပြောလိုက်ပါတယ်။ Stephanie က Luis ငိုကြွေးနေတာကိုတရမ်းလုံးကြည့်လိုက်ရပါတယ်။ညပိုင်းမှာတော့ကားလေးနဲ့စီးကတောင်ဆောင်လမ်းတိုင်းတရွေ့ဆင်းလာကြပါတယ်။ကားခဏရက်တဲ့အချိန်မှာတော့ Tony ကသူအဲ့ဒီမှာကြံခဲ့တယ်။ဘယ်သူသွားပြောမလဲဆိုတော့ဘယ်သူမှမပြောချင်ကြပါဘူး။အဲ့လိုနဲ့သူတို့ဆက်ထွက်လာကြပြန်ပါတယ်။ညဘက်ကနေနေဘက်ကိုရောက်လာပြီးအတန်တွေကတိတ်ဆိတ်နေတာပေါ့။တာဝါတိုင်းတစ်ခုရှိတဲ့နေရာရောက်လာပြီးဘယ်နေရာမှန်းသူတို့မသိပါဘူး။လက်နဲ့ကားတွေလည်းတွေ့လိုက်ပါတယ်။သူတို့အောက်ဆင်းပြီးရှာတော့လည်းဘယ်သူမှမရှိပါဘူး။အဲ့ဒီမှာတွေးတဲ့ကားပေါ်ကဆက်သွယ်ရေးစနစ်ဆက်သွယ်တော့လည်းဘယ်သူမှပြန်မဖြေပါဘူး။ Tony ကတွေးတဲ့ကားတွေကဓာတ်စီကိုပုံနဲ့ထုတ်ယူလိုက်ပါတယ်။ဂျိတ်တို့အတန်ကြားလို့သွားကြည့်ရတော့စိတ်ကြောင်းနေတဲ့ကလေးဖြစ်နေပါတယ်။သူတို့ပြောနေတာကိုဘာမှပြန်မပြောဘဲစိတ်ကြောင်းကားလေးကပြန်ပြေးသွားပါတယ်။သူတို့ဒီဘက်ကိုအာယုံစိုက်ရတော့နောက်ကိုလှည့်ကြည့်လိုက်တော့ Luis ကိုမတွေ့တော့ပါဘူး။ကန္နာရထဲမှာတော့ Luis ကခြေဦးသက်ရာရှောက်သွားနေပါတယ်။နောက်ဆုံးတော့လဲကျသွားပြီးတဲမုံတိုက်ကလည်းစတိုက်လာပါတယ်။အချိန်တော်ကြာပြီးနောက်မှာဂျိတ်တို့ပြန်ရှာရဲသွားပြီးဆက်ထွက်လာခဲ့ပါတယ်။တနေရာရောက်မှာတော့ Luis အိမ်နေရာကနေထားကြည့်လိုက်တဲ့အချိန်မှာတနေရာထဲမှာစူးပြုံအိမ်နေပြီးတော့ထမ်းမလို့လှုပ်ပြီးမှမထူတော့ပါဘူးဆိုပြီးဆက်အိမ်နေလိုက်ပါတယ်။ဂျိတ်တို့ကချက်ပြုတ်နေပြီး Tony နဲ့ Vicky ကစားမောက်တွေကိုနေရာချနေပါတယ်။ George က Luis ကိုဆေးပင်တွေတေးထားတဲ့ရေကလူခနာကိုယ်သက်အကျိုးရှိရဆိုပြီးတက်လိုက်ပါတယ်။ကျန်တဲ့လူတွေကလည်းလိုက်တော့ကြပါတယ်။ချင်းချာစကားမပြောဘဲထိုင်နေကြပြီးတော့ဆောင်းမောက်ကအတန်းကြီးဆောက်ထွက်လာပါတယ်။ Luis ကလည်းသူ့ခနာကိုယ်တွေကိုတစ်ခုခုစီးသားသလိုခံစားလိုက်ရပါတယ်။ Tony နဲ့ Jake တဖြည်းဖြည်းချင်းဆောက်လှုပ်ရှားလာပြီး Luis ကလည်းနည်းလှုပ်ရှားလာပါတယ်။ Tony, Jake ပြင် Vicky ကပါစီးကျတဲ့အတိုင်းလှုပ်ရှားလာတဲ့နောက် Luis စီကန်ကိုချိုက်တန်ဆောက်ထွက်လာပါတယ်။
ဂျက်ကခနာကိုပေါ်လှုပ်ရှားလိုက်ပြီးဒါခန်းစားချက်တွေအကုန်လုံးကိုပေါက်ကွက်ထွက်လာအောင်လုပ်ပေးရဆိုပြီးអော်လိုက်တဲ့စကားလုံးအဆုံးမှာသူ့ခနာကိုတစ်ခုလုံးဝုန်းဆိုပြီးပေါက်ကွက်ထွက်သွားပါတယ်။အကုန်လုံးကြောင်ကြည့်နေစမှာတိုနင်ကဂျိတ်စီကိုပြီးသွားလိုက်ပါတယ်။ချိန်နာရောက်ခံနေမှနောက်ထပ်မိုင်းသလုံးထောက်ခွဲကတိုနင်လည်းလဲကျသွားပါတယ်။ငါတို့မိုင်းကွေးတဲ့ရောက်နေပြီလို့စတက်ဖနီကအော်ပြောလိုက်လို့ကားပေါ်ပြန်နေလိုက်ကြပါတယ်။သူတို့တွေအဲ့ဒီနေရာကမရွှေရဲသေးပဲစကားတွေထိုင်ပြောနေကြပါတယ်။ဗီဂီကငါးဖေသေးကန်ဒီမှာနောက်ဆုံးပြောတဲ့စကားကတဖြည်းဖြည်းနဲ့ပိုဆိုးလာပြီးတဲ့စတက်ဖနီကငါကတော့ငါးဖေဆုံးကန်ဒီမှာမရှိဘူးလို့ပြောလိုက်ပါတယ်။ဂျော့ချ်ကဂျိတ်နောက်ဆုံးပြောတဲ့စကားကအားလုံးပောက်ကွဲပါစေတဲ့လူဝစ်ကလည်းအက်စတမန်နောက်ဆုံးကြားလိုက်ရတဲ့စကားကတော့ပရိဆွဲဆိုတာပဲလို့ပြောလိုက်ပါတယ်။ဂျော့ချ်ကတိုနင်ကြောက်ကမ်းပါးကကြည့်လိုက်တော့အက်စတမန်ကိုမြင်ခဲ့တယ်။ကျွန်တော်တို့ခမရကိုဘယ်လိုပြောရမှန်းမသိတော့ပါလို့ပြောလိုက်တဲ့အခါလူဝစ်ကငါသူ့ကိုအဲ့ဒီမှာမကြံခဲ့စေချင်ဘူးလို့ပြန်ပြောလိုက်ပါတယ်။ဂျော့ချ်ကအဲ့ရနိုးလို့ကြည့်ရတဲ့အချိန်မှာလူဝစ်ကနောင်တလောင်းကိုမြင်မြုပ်ထားပြီးဖြစ်တာကိုတွေ့လိုက်ရပါတယ်။မိုင်းတွေကဘယ်နေရာရှိမှန်းမသိလို့သူတို့တောင်မသွားရတာကိုလူဝစ်ကစုံစမ်းပြီးသူတို့တက်လုပ်ပေးရတာဖြစ်ပါတယ်။လူဝစ်ကငါတို့အဲ့ဒီတောင်ကိုရောက်အောင်သွားရမယ်။ကြောက်ဆောင်တွေမှာမိုင်းထောင်လို့မရဘူးလို့ပြောလိုက်ပါတယ်။သူတို့ကားကိုဖြည်းဖြည်းချင်းလှည့်ပြီးတောင်စီကိုဥရီမောင်းသွားပါတယ်။တောင်နာရောက်ခံဒီမှာဝုန်းဆိုပေါက်ခွဲထားပြီးကားကလည်းတစားကြီးဖြစ်သွားပါတယ်။အကုန်သေးကုန်ကြပြီလား။မဟုတ်ပါဘူးအဲ့ဒီကားကခွန်သက်သက်စမ်းသက်လုပ်ကြည့်လိုက်တာပါ။မီးလောင်နေတဲ့ကားကိုကြည့်ပြီးဗီကငုံမလို့ရီမလို့ဖြစ်နေပါပြီ။စတက်ဖနီကကားကိုမောင်းထလိုက်ပြီးဂျော့ကခုန်တက်လိုက်ပါတယ်။လူဝစ်ကတော့ကားနောက်ကနေပဲလမ်းလျှောက်လိုက်သွားပါတယ်။နောက်တဲ့စံတမ်းမှုတစ်ခုကိုထပ်လုပ်ပြန်ပါပြီ။ကားကြီးကတေးထထားပြီးနောက်ထပ်မိုင်းသလုံးပေါက်တဲ့အချိန်မှာကားကလမ်းကြောင်းပြောင်းသွားပြီးကွတ်ထက်သွားပါတယ်။ဗီကီကအဲ့လမ်းမဟုတ်ဘူးဆိုပြီးအော်ဟိနေချိန်မှာနောက်သလုံးထပ်ခွဲသွားပြီးကားကိုထိသွားပါတော့တယ်။ကားလမ်းတိုင်းလိုက်ဆိုပြီးစတက်ဖနီကဆောက်ထွက်သွားပါတယ်။ကာနာရောက်မှာတော့ဘယ်သွားရမှန်းမသိပဲရဲလိုက်ကြပြီးတစ်ခေါက်ထိုင်နေကြပြန်ပါတယ်။သူတို့တောက်နေတဲ့ရေကလည်းနောက်ဆုံးပလင်းဖြစ်နေပါပြီ။ကျောက်ဆောင်ကြီးဘလောက်ဝေးလဲမီတာ60လား80လားပြောနေတဲ့အချိန်မှာလူဝစ်ကထပ်ထွက်သွားလို့နောက်ကလူတွေကအော်ဟိနေပါတယ်။လူဝစ်ကဂီယူမဆက်ပဲတက်တက်လျှောက်သွားလိုက်တာကျွန်တော်ဘုတ်ကိုရောက်သွားပါတယ်။လူဝစ်လျှောက်သွားလို့ဗီကီကနောက်ကလိုက်သွားပါတယ်။ဗီကီရောက်နိုင်ပါမလား။မရောက်ပါဘူး။မိုင်းထက်ကွဲပြီးဗီကီလည်းထိသွားပါတယ်။ဂျော့ချ်ကလူဝစ်ကိုခမရဘလို့လျှောက်တာလဲခမရလျှောက်တဲ့အတိုင်းလျှောက်တာဗီကီကသေသွားပြီဒါကြီးကဘလို့လှုပ်တာလဲဆိုပြီးလမ်းအော်ပြောနေပါတယ်ငါမစင်းစားပဲဖြတ်ခဲ့တာကိုလူဝစ်ကပြန်ပြောပါတယ်စတက်ဖနီကမျက်စိမိပြီးသွားမယ်လို့ပြောလို့ဂျော့ချ်ကခွေးလေးကိုကောက်ထိလိုက်ပါတယ်သူတို့နှစ်ယောက်တည်းမျက်စိမိပြီးတလန်းချင်းစဖြတ်နေပါတယ်သူတို့လူဝစ်စီကိုရောက်သွားပြီးကြောက်တော်မုံကိုဆက်တက်ခဲ့ကြပါတယ်မိုင်းဝင်းကိုနောက်ပြန်လဲကြည့်ပြီးမှတောင်အောင်ကိုဆက်ဆင်းလာခဲ့ကြပါတယ်စောင်းပေါက်ကြီးနှလုံးကတော့မိုင်းဝင်းထဲမှာကြံခဲ့ပါတယ်နောက်ခန်းမှာတော့ကန်နာယာထဲမှာယထာစင်းခုံမောင်းနေပါတယ်အမိုးပွင့်ယထာပေါ်မှာတော့ဂျော့ချ်စတက်ဖနီနဲ့လူဝစ်တို့ကိုတွေ့လိုက်ကြရပါတော့တယ်